ဝေမောင်းနိုင်ရဲ့တပတ်အတွင်းသတင်းသုံးသပ်ချက်အစီအစဉ်ကကြိုဆိုပါရစေ2022ခုနှစ်ဩဂုတ်လ29ရက်နေ့မှစက်တင်ဘာလ2ရက်နေ့တွင်မြမနွေဦးတော်လန်ရေးနဲ့ပတ်သက်လို့ပြည်တွင်းပြည်ပသတင်းမီဒီယာတွေမှာရေးသားဖော်ပြခဲ့ကြတဲ့သတင်းအချက်အလက်တွေပေါ်အခြေခံပြီးငွေမောင်းတန်အက်ဒီတာအဖွဲ့ကသုံးသပ်တင်ပြထားတာဖြစ်ပါတယ်ဒီတစ်ပတ်မှာတော့ပြည်သူ့တန်မတ်ကြီးဦးကျော်မိုးထွန်းနဲ့အဝင်ကျန်းနေတဲ့တော်လန်ရေးရံပုံငွေဆိုတဲ့အက်ဒီတာအဖွဲ့ရဲ့သုံးသပ်တင်ပြချက်ကိုကျွန်တော်ຫນွေလင်းဟန်ကပြန်လည်ပြောပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာစတင်မာလာတွေကိုရောက်ရှိလာတာနဲ့တပြိုင်နက်အရေးတော်ပုံတက်သားတို့ရဲ့ကြားမှာရားရင်လာတဲ့သွေးသားရဲ့ဆရာအတိုင်းလှုပ်လှုပ်ရွရွဖြစ်လာကြပါတယ်စတင်မာလာတွေမှာကကမ္ဘာကုလသမဂ္ဂအဖွဲ့ကြီးရဲ့နှစ်စဉ်ကျင်းပနေကြထွေထွေညီလာခံဒီနှစ်မှာလေကုလသမဂ္ဂမှာအကြံဖတ်ဆေးဥစုကိုလုံးဝလက်မခံရေးပြည်သူအစိုးရ NUG နဲ့ကုလသမဂ္ဂကြီးဦးကျော်မိုးထွန်းတို့အတွက်တရားဝင်မှုအရေးတိုက်ပွဲကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မတ်ဦးကျော်မိုးထွန်းကုလသမဂ္ဂမှာဆက်လက်ရှိနေစေရေးဒါအပြင် NUG အစိုးရကမြမတရားဝင်အစိုးရအဖြစ်လက်ခံပေးရေးဒါတွေဟာຫນွေဦးတော်လန်ရေးအတွက်တိတ်ကိုအရေးပါလှပါတယ်ဒါကြောင့်လဲပြည်တွင်းပြည်ပຫນွေဦးတော်လန်ရေးရဲဘော်တွေဟာသူတို့ရဲ့သဘောထားကိုကဘာကြီးသိအောင်လို့ Accept NUG and our ambassador Reject dictator လို့ဟစ်ကြွေးခဲ့ကြပြီးဖြစ်ပါတယ်ပြီးတော့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မတ်ဦးကျော်မိုးထွန်းကိုကုလသမဂ္ဂမှာဆက်လက်ရှိနေစေရည်အတွက်လူမှုကွန်ရက် Facebook မှာ profile campaign တွေပြုလုပ်နေကြပါတယ်။ campaign ပြုလုပ်သူတွေက UN မှာပြည်သူလူထုတရက်လုံးကိုကိုစားပြုပြီးပြည်သူအတန်ကိုထုတ်ဖော်ဟစ်ကြွေးပေးနေတဲ့ပြည်သူတန်မတ်ကြီးဦးကျော်မိုးထွန်းရဲ့နေရာအကြမ်းဖက်စစ်ကောင်စီရဲ့လက်ထဲပါမသွားဖို့ပြည်သူရဲ့ဆန္ဒအမှန်ကဘာလဲဆိုတာ profile frame တွေပြောင်းပြီးကဘာကိုပြလိုက်ကြရအောင်ပါလို့ရေးသားတိုက်တွန်းထားပါတယ်။မေးစရာမေးခွန်းကတော့ရှိပါတယ်။မြမအရေးနဲ့ပတ်သက်ပြီးဝမ်းနေတဲ့စိတ်မကောင်းဖြစ်ရပါတယ်နဲ့အလွန်အလွန်ဆုံးပြင်းထန်စွာကန့်ကွက်ပါကြောင်းဆိုတဲ့ကြေညာချက်အမျိုးမျိုးကမြမပြည်သူပြည်သားတွေစိတ်ပြက်ရတဲ့အထိထုတ်ပြန်နေတဲ့ကုလသမဂ္ဂလိုအဖွဲ့အစည်းမျိုးမှာတန်အမတ်ကြီးဦးကျော်မိုးထွန်းရဲ့နေရာဟာဘာကြောင့်အရေးပါရပါသလဲ။ကုလသမဂ္ဂဆိုင်ရာမြမအမြဲတမ်းကိုယ်စားလှယ်နေရာဟာမျိုးဦးတော်လန်ရေးအာနာရှင်စနစ်မြေလှန်ပြည့်ရေးမြန်မာပြည်သူတို့ရဲ့ဒုက္ခမျိုးစုံကြားတဲ့ကဒီမိုကရေစီရေးပြင်းပြစိတ်နဲ့စစ်အာဏာရှင်တို့ရဲ့အဆိုးအသွမ်းဆုံးလုပ်ရက်တွေကိုကဘာကြီးသိအောင်ဖွင့်ချနိုင်ရေးအတွက်အရေးပါတဲ့ပလက်ဖောင်းဖြစ်နေတာကြောက်ပါပဲ။ဒါကြောင့်လဲတန်မတ်ကြီးဦးကျော်မိုးထွန်းဟာအမြဲတမ်းကိုယ်စားလှယ်တွေတက်ရောက်မိကွန်းပြောခွင့်ရတဲ့ကုလသမဂ္ဂဆိုင်ရာအစည်းအဝေးတိုင်းမှာမြန်မာအရေးနဲ့လူမဆန်တဲ့စစ်အာဏာရှင်တို့ရဲ့အောက်တန်းအကြဆုံးလုပ်ရက်တွေကိုပြက်ပြက်သားသားဖွင့်ချနေခြင်းဖြစ်ပါတယ်။မကြာသေးမီကနေပြည်တော်ကိုရောက်လာခဲ့တဲ့ကုလအတွင်းရေးမှူးချုပ်ရဲ့မြမရေးအထူးကိုယ်စားလှယ် Miss Nolin Heza နဲ့မင်းအောင်လိုင်တို့တွေ့ဆုံဆွေးနွေးကြရမှာမင်းအောင်လိုင်ကကုလသမဂ္ဂကိုမထီမဲ့မြင်ပြုခဲ့သလိုနိုင်ငံတကာအတိုင်းဝိုင်းကအတည်ပြုထားတဲ့အာဆီယံမူ၅ရပ်ကိုပါပြပြသားသားညင်းပယ်ကြောင်းထုတ်ပေါ်ပြသခဲ့မှုရစေအုပ်စုကိုယ်စားလှယ်ဦးကျော်မိုးထွန်းရဲ့နေရာကိုရရှိဖို့ဆိုတာမဖြစ်နိုင်လောက်ဘူးလို့တွက်ဆနိုင်ပါတယ်ဒီတစ်ပတ်တည်းနောက်ထပ်မဖြစ်မနေပြောရမယ့်သတင်းတွေကတော့တော်လန်ရေးရံပုံငွေသတင်းတွေပဲဖြစ်ပါတယ်တော်လန်ရေးရံပုံငွေဆိုတာຫນွေဦးတော်လန်ရေးအတွက်မဟာဗျူဟာမြောက်အရေးပါတဲ့နေရာမှာရှိနေပါတယ်ဒါကြောင့်လဲဆိုတော့ကိုပစံကိုရှာပြီးကိုဘာသာတော်လန်နေကြရတာကြောင့်ဖြစ်ပါတယ်ຫນွေဦးတော်လန်ရေးရဲ့ပထမပိုင်းကာလတွေမှာတော်လန်ရေးအဖွဲ့အစည်းအသီးသီးတို့ဟာကူညီကြပါလို့ဗျိုးဟစ်ကရိုးရိုးကြီးအလှခံခဲ့ကြတာနေဒီဘက်နောက်ပိုင်းပစ္စည်းတစ်ခုခုကိုမဲလက်မှတ်ပြုတ်လုပြီးရောင်းချတာမျိုး NUG ငွေတိုက်စာချုပ်မင်းအောင်လိုင်ခိုးဖွက်ထားတဲ့အိမ်တွေကိုရှယ်ယာရောင်းချခြင်းတို့အထိအယောင်သွေးတွေစုံလင်လာပါတယ်။ဒီတစ်ပတ်တည်းမှာပြည်တွင်းပြည်ပကမြန်မာတွေစိတ်ဝင်စားနဲ့အားစိုက်နေကြတဲ့မဲလက်မှတ်ကတော့ဆန်ရီ project လို့အမည်ပေးထားတဲ့နိုင်ငံတော်အတိုင်ပင်ခံဒေါ်အောင်ဆန်းစုကြည်ရဲ့သားကိုထိန်လင်းလက်ရာတစ်ထွင်းပကြီကားပဲဖြစ်ပါတယ်။မဲလက်မှတ်တစ်စောင်ကိုအမေရိကန်ဒေါ်လာ100နှုန်းနဲ့ဩဂုတ်လ25ရက်နေ့ကစတင်ရောင်းချခဲ့ရမှာ24နိုင်အတွင်းအမေရိကန်ဒေါ်လာ3,650 48နိုင်အတွင်းအမေရိကန်ဒေါ်လာ3,000 5ရက်အတွင်းအမေရိကန်ဒေါ်လာ8,000 6ရက်အတွင်းအမေရိကန်ဒေါ်လာ1,000ပြည့်ခဲ့ပြီးထူးခြားမှုအနေနဲ့မြန်မာပြည်အတွင်းကနေမဲလက်မှတ်ဝယ်ယူတာဒေါ်လာ3,000တောင်ရှိနေတာပါပဲဒီလောက်မိုးထီအောင်ထောင်တက်နေတဲ့ကုန်စည်နှုန်းရဲ့ဒဏ်ကိုလူးလိမ့်အောင်ခံနေရတဲ့မြန်မာနိုင်ငံတွင်းရဲ့ပြည်သူတွေက
ดอลลาร์ตัวเต็มมือจอดที่เมลเลมเมเวย์อยู่มือสุดาเอ็มดีเอ็มดังกูเลพยาขายามาสั่งเจลุสุยาบามะบ้าเจ้ากูถึงเลี้ยงติดทวีปจีกาวเตจีเมจีอาเป็นจีบาดเลยกูถึงเลี้ยงอนุบิญญาเชนดูมโหเดดเวตุเย่ติดทวีปจีเลียฮะเลยโตวินอนุบิญญาเมียวเนบุมาพี่นายมาอูทาวิเมกูถึงเลี้ยงยามาบิดูรีบอทาร์เอ็มยิดาดียาฮะ แต่กูอนุบิญญาเมียวบีแค่นานีรักกูเมียมาบิดูรีกางกางน่าเลยจ้าบาร์เอ็ดอาเจ้ากูถึงเลี้ยงอภิธาชีวีอายุไม่ใช่เรื่องมีดาดียาวเมียมาบิดูบิดาริกาเปลี่ยนเลยต้องเปลี่ยนใจเจมเป็นเช่นบาร์เอ็ดกูถึงเลี้ยงแต่ทวีปจีลูอาเป็นเจ้าหนี้เด็กนอกจากซีซันที่คู่กับเราหน่วยอู่โมกุนเตสุเรศิมังเกมเช่นบาร์เอ็ดอันยูจีสุยาซีซันเนี่ยหน่วยอู่โมกุนเตสิมังเกมอ่ะไม่ได้กันดอลล่าต้องดาวน์นัดทางเดน มีกว่าเลียแต่ยัดเทนเนี่ยช่างกงตัวเจมาเบ้หน่วยอู่โมกุนเตสิมังเกงสุรากะยังงูมิวไม่ยังงูมิวเนี่ยแต่ตุ่มมาเลมาจีบมาชีเร่แต่มาโดนเลจีนยิ่งเจ้าเนียกูไปเลเซไปเช่าเสอกว่าดิตั้มมาบีแสดงมาละแต่ยันนี่กะซาดิยองชาเกนยิ่งพี่บีสังอาไนด้วยมามีกว่าอาลูช่างกงตัวเจมพี่บาร์เร่มีกว่าตัวยองเซพี่เมริกันดอลล่าต้องดาวน์นัดทางตั้มมาทับีหลังเงี้ยวยูดูกู จากไอ้น้องลีเดชอบใจเนี่ยตัวละแต่ตอนนัดท้องเสียตั้มมาก็จ้าเต็งวิวเจ้าจ้าตัวละตั้มมาไปทับอะไรอันยูจีสุยาเอจังหวงวิชาพูนี้อ่ะเอริลูสันติลาบาร์เองปีดูหลุบตาหมาลูเลิมนี่เว้ปีดูเรียลเลยจูสิสิเมะนากาสิมังเงินนี่พอทุกะจูบวันยองชาเจเน่ตัวละยี่จังหวงวิพูชาเจนพิลูอาลงตัวจูสิสิบาร์เอ ตอนนี้ด้วยปีดูเรียงวยขนาดชีทาร์เออันยูจีบอนสุเลยยังกางเงี้ยเลยไม่เอาเลยคู่พ่อทาร์เอเองูเลยเชียร์ยังอ่างกางเงี้ยเลยคู่เลยมีกว่าเลียปีไอ้กันเนี้ยบ่ะตีจาระก็อันยูจีสุยายังนี่เลยอดารีอาลงฮะหน่วยอุตโตรันยี่ปีมาตาอ่างกางเทพโอนายมาพี่บาร์เอถ้ากูตีอันเนี้ยปีดูเรียอัลลุยบ้าจ้าเวยูนี่จ้าเดลลูไม่บ้ากะพี่จะยังสก้าแต่คงไม่ใช่บาร์เอ ปีดูเรียเนี่ยเต็มใจกันหน่วยอุตโตรันยี่อังกูอังเมลูอาใครมาจงจีนี่จ้าจินจาวบาเบ่โอเคบ้านัดท้าวนัดสันนักคุณเนี่ยอกุลานัดสักคนยันนี่มาแสดงมาละนี่ยันนี่ด้วยเอริดาพ่อยเอ็ดบัตตาแต่เดินตรงเดชมียาวจนอนนุ่ยเลี้ยงเดินเสบีกีดาเบ่พี่บาร์เออจีโรบงอังกูอังยามี